ယခုသင်ခန်းစာကတော့တတ္တမရဲ့သိပ္ပံအခန်း၄အလှည့်ကျစရာနှင့်ဒရမ်များ၏သဘာဝအပိုင်း၅စာမျက်နှာ51ဖြစ်ပါတယ်မင်္ဂလာပါသားတို့သမီးတို့ရေပြီးသွားတဲ့သင်ခန်းစာမှာတော့ဆရာမတို့အလှည့်ကျစရာအကြောင်းကိုလေ့လာခဲ့တာဖြစ်ပါတယ်အလှည့်ကျစရာဆိုတာတဘာဝမှာတွေ့ရတဲ့ dressing 62မျိုးကိုစနစ်တကျထည့်သွင်းထားတဲ့ဇာတ်ဖြစ်ပါတယ်။အလှည့်ကျဇာတ်မှာ dressing တွေကို down light collar နဲ့အလျားလိုက်အတန်းဆိုပြီးတော့ခွဲခြားထည့်ပါတယ်။ down light collar ကိုအုပ်စု crew လို့ခေါ်ပြီးတော့အလျားလိုက်အတန်းကိုတော့အပိုင်း period လို့ခေါ်ရဲဆိုတဲ့အကြောင်းကိုပြီးခဲ့တဲ့သင်ခန်းစာမှာလေ့လာခဲ့ပြီးသားဖြစ်ပါတယ်။ဒီသင်ခန်းစာမှာတော့အခန်းလေးရဲ့နောက်ထပ်သင်ခန်းစာခွဲတစ်ခုဖြစ်တဲ့ Adam အမှတ်စဉ်1ကနေ20အထိ dressing တွေအကြောင်းကိုဆက်လက်လေ့လာသွားမှာဖြစ်ပါတယ်။ဒီအပိုင်းမှာတော့အခန်းလေးရဲ့သင်ခန်းစာခွဲတစ်ခုဖြစ်တဲ့ Adam အမှတ်စဉ်10မှ10အထိ dressing တွေအကြောင်းကိုလေ့လာသွားမှာဖြစ်ပါတယ်။သားတို့သမီးတို့ရေပုံလေးစာအုပ်စာမျက်နှာ51မှာရှိပါတယ်။အစစ်သဖြင့်ပြီဆိုရင်သင်ခန်းစာကိုစာလိုက်ရအောင်။အလှည့်ကျစရာမှာ dressing တွေကိုအတန်းအမှတ်စဉ်အလိုက်စနစ်တကျထည့်သွင်းပါတယ်။ဒါဆိုရင်အတန်းအမှတ်စဉ်ဆိုတာဘာကိုပြောတာပါလဲ။သားတို့သမီးတို့မှတ်မိပါသလား။အတန်းအမှတ်စဉ်ဆိုတာအဲ့ဒီ dressing မှာပါဝင်တဲ့ပရိုတိုအရေးအတွက်ကိုဆိုလိုပါတယ်။ဒါဆိုရင်အလှည့်ကျစရာကိုကြည့်ကြည့်ပါ။အလှည့်ကျစရာရဲ့အပေါ်ဆုံးမှာထိုးထွက်နေတဲ့ H ဆိုတဲ့ hydrogen dressing လေးရဲ့ဘယ်ဘက်တောင်မှာ1ဆိုပြီးရေးထားတာတွေ့ရမှာဖြစ်ပါတယ်။ဒါဟာအတန်အမှတ်စဉ်ကိုဖော်ပြထားတာဖြစ်ပါတယ်။ဒါဆိုရင်အလှည့်ကျစရာမှာအတန်အမှတ်စဉ်1ရှိတဲ့ dressing ဟာဟိုက်ဒရိုဂျင်ဖြစ်ပြီးတော့သူ့ကိုသင်္ကေတ H နဲ့သတ်မှတ်ပါတယ်။အင်္ဂလိပ်အမည်ဟိုက်ဒရိုဂျင်ကပထမဦးဆုံးအက္ခရာ H ကိုယူပြီးတော့သင်္ကေတသတ်မှတ်တာဖြစ်ပါတယ်။ဒါဆိုရင်နောက်ထပ်အတန်အမှတ်စဉ်2ရှိတဲ့ dressing ကိုရှာကြည့်ပါ။အတန်အမှတ်စဉ်2ရှိတဲ့ dressing ဟာဟီလီယမ်ဖြစ်ပြီးတော့သင်္ကေတ HE နဲ့သတ်မှတ်ပါတယ်။HE ဆိုတဲ့သင်္ကေတရဲ့ဘယ်ဘက်တောင်မှာ2ဆိုတဲ့ကဏ္ဍလေးဟာအတန်အမှတ်စဉ်ကိုဖော်ပြထားတာဖြစ်ပါတယ်။နောက်ထပ်အတန်အမှတ်စဉ်3လစ်သီယမ်သင်္ကေတ Li အတန်အမှတ်စဉ်4ဖယ်ရီလီယမ်သင်္ကေတ Be အတန်အမှတ်စဉ်5ဘိုရွန်သင်္ကေတ B အတန်အမှတ်စဉ်6ကာဗွန်သင်္ကေတ C အတန်အမှတ်စဉ်9နိုက်ထရိုဂျင်သင်္ကေတ N အတန်အမှတ်စဉ်10အောက်ဆီဂျင် O အတန်အမှတ်စဉ်9ဖလိုရင် F နဲ့အတန်အမှတ်စဉ်10နီယွန် NE တို့ပဲဖြစ်ပါတယ်နောက်တစ်ခါလောက်ထပ်ပြီးလေ့လာကြည့်ရအောင်ဆရာမက dressing တွေကိုအတန်အမှတ်စဉ်လိုက်အစီအစဉ်တိုင်းပြောသွားမှာဖြစ်ပါတယ်သားတို့သမီးတို့ကသူတို့ရဲ့သင်္ကေတကိုနောက်ကနေလိုက်ပြောပေးပါ။ဒါဆိုစလိုက်ရအောင်။ဟိုက်ဒရိုဂျင်သင်္ကေတ H ဟီလီယမ် HE လစ်သီယမ် Li ဘယ်ရီလီယမ် Be ဘိုရွန် B ကာဗွန် C နိုက်ထရိုဂျင် N အောက်ဆီဂျင် O ဖလိုရင် F နီယိုအန်နီတို့ဖြစ်ပါတယ်ဒီမှာတော့ dressing တွေနဲ့သူတို့ရဲ့သင်္ကေတတွေကိုပို့ပြီးတော့မှတ်မိသွားစေဖို့ဆရာမက dressing 3ခုထုတ်ပြထားပါတယ်သားတို့သမီးတို့ကအဲ့ဒီ dressing တွေရဲ့သင်္ကေတကိုပြောပြရမှာဖြစ်ပါတယ်ပထမဆုံး beryllium beryllium ရဲ့ dressing သင်္ကေတဟာဘာဖြစ်ပါသလဲနောက်ထပ်ဟီလီယမ်ဟီလီယမ်ရဲ့ dressing သင်္ကေတကရောဘာဖြစ်ပါသလဲနီယွန်နီယွန်ရဲ့ dressing သင်္ကေတကိုလည်းပြောပြရမှာဖြစ်ပါတယ်
ဒီမှာတော့သားတို့သမီးတို့ဖြေထားတဲ့အဖြေနဲ့တူညီမှုရှိမရှိကိုတိုက်ကြည့်မယ်နော်ဘယ်ရီလီယန်ရဲ့ dressing သင်္ကေတဟာ BE ဖြစ်ပါတယ်ဟီလီယန်ရဲ့ dressing သင်္ကေတဟာ HE နီယိုရဲ့ dressing သင်္ကေတဟာ NE ဖြစ်ပါတယ်ကဲဒီမှာလဲ dressing အမည်တွေသင်္ကေတနဲ့အတန်အမှတ်စဉ်တွေကိုတွဲပြီးတော့မှတ်မိဖို့ဆရာမကဒီမှာလုပ်ငန်းလေးတစ်ခုပေးထားပါဗျ။ပေးထားသော dressing အမည်များကိုသင်္ကေတများအတန်အမှတ်စဉ်များနဲ့ရှင်တွဲပေးရမှာဖြစ်ပါတယ်။ဆရာမကနမူနာဖြည့်ပေးထားပါဗျ။ dressing အမည်မှာ hydrogen သင်္ကေတက H ဖြစ်ပြီးတော့အတန်အမှတ်စဉ်ကတော့1ဖြစ်ပါတယ်။သားတို့သမီးတို့ကနောက်ထပ်ကာဗွန်အောက်ဆီဂျင်နဲ့ဖလိုရင်းကိုဖြည့်ပေးရမှာဖြစ်ပါတယ်။ဒါတို့သမီးတို့ရဲ့အလှည့်ကျစရာမှာတွားကြည့်ပြီးတော့အလွယ်တကူဖြည့်လို့ရပါတယ်နော်။ဒါတို့သမီးတို့ရမယ်ထင်ပါတယ်။ဒီတစ်ခါမှာတော့နောက်ထပ်သင်ငန်းစာခွဲတစ်ခုဖြစ်တဲ့အတန်အမှတ်စဉ်17မှ20အထိ dressing တွေအကြောင်းကိုစပီးလေ့လာကြမယ်။ဒါတို့သမီးတို့ရဲ့ပုံလေးစာအုပ်စာမျက်နှာ52မှာရှိပါတယ်။အလဲကျစရာမှာအတန်အမှတ်စဉ်17ရှိတဲ့ dressing ဟာဆိုဒီယမ်ဖြစ်ပါတယ်။ဆိုဒီယမ်ကိုသင်္ကေတ Na နဲ့သတ်မှတ်ပါတယ်။အင်္ဂလိပ်အမည်ဟာဆိုဒီယမ်ဖြစ်ပြီးတော့သင်္ကေတကတော့ Na ဖြစ်နေရခြင်းဟာလက်တင်ဘာသာစကား nutrient ဆိုတဲ့စကားလုံးကိုယူပြီးတော့ Na လို့သင်္ကေတသတ်မှတ်ထားခြင်းဖြစ်ပါတယ်။လက်တင်ဘာသာစကား nutrient ဆိုတာကလည်းဆိုဒီယမ်ကိုပဲကိုစားပြုတာဖြစ်ပါတယ်။ဒါကြောင့်သားတို့သမီးတို့မှတ်ရမှာကအတန်အမှတ်စဉ်17ဆိုဒီယမ်သင်္ကေတ Na ဖြစ်ပါတယ်။အတန်အမှတ်စဉ်12မဂနီဆီယမ်သင်္ကေတ Mg အတန်အမှတ်စဉ်13အလူမီနီယမ်သင်္ကေတ Al အတန်အမှတ်စဉ်14ဆီလီကွန်သင်္ကေတ SI အတန်အမှတ်စဉ်15 phosphorus သင်္ကေတ P အတန်အမှတ်စဉ်16 sulfur သင်္ကေတ S အတန်အမှတ်စဉ်19 chlorine သင်္ကေတ Cl အတန်အမှတ်စဉ်18 argon သင်္ကေတ Ar အတန်အမှတ်စဉ်19 potassium သင်္ကေတ K ဒီမှာလေပိုတက်ဆီယမ်ဟာအင်္ဂလိပ်အမည်ပိုတက်ဆီယမ်ဖြစ်ပြီးတော့သင်္ကေတ K ဖြစ်နေရခြင်းဟာလက်တင်ဘာသာစကားကာလီယမ်ဆိုတဲ့စကားလုံးကနေယူထားတာဖြစ်ပါတယ်လက်တင်ဘာသာစကားကာလီယမ်ဟာပိုတက်ဆီယမ်ကိုပဲကိုစားပြုတာဖြစ်ပါတယ်ဒါကြောင့်သားတို့သမီးတို့နောက်ထပ်မှတ်ရမှာကအတန်အမှတ်စဉ်19ပိုတက်ဆီယမ်သင်္ကေတ K အတန်အမှတ်စဉ်20ကာစီယံသင်္ကေတ CA တို့ပဲဖြစ်ပါတယ်နောက်တစ်ခါတော့ထပ်ပြီးလေ့လာကြည့်ရအောင်ဆီယမကအတန်အမှတ်စဉ်17ကနေ20အထိ dressing တွေကိုအစဉ်အတိုင်းပြောသွားမှာဖြစ်ပါတယ်သားတို့သမီးတို့ကသူတို့ရဲ့သင်္ကေတတွေကိုလိုက်ပြောပြရမှာဖြစ်ပါတယ်ဒါဆိုရင်စလိုက်ရအောင် dressing sodium သင်္ကေတ Na magnesium Mg aluminium Al silicon Si phosphorus P sulfur S chlorine Cl argon Ar နဲ့ potassium K calcium Ca တို့ပဲဖြစ်ပါတယ်အတန်အမှတ်စဉ်17ရှိတဲ့ sodium ကိုသင်္ကေတ Na လို့သတ်မှတ်ပါတယ် Na ဟာလက်တင်ဘာသာစကား nitrogen က Na ကိုယူပြီးတော့သတ်မှတ်ထားတာဖြစ်ပါတယ် Na ဆိုတာ sodium ကိုပဲဆိုလိုတာဖြစ်ပါတယ်ဒါကြောင့်အတန်အမှတ်စဉ်17ရှိတဲ့ sodium ကိုသင်္ကေတ Na လို့သတ်မှတ်ပါတယ်နော်ဒီလိုပဲအတန်အမှတ်စဉ်19ရှိတဲ့ potassium ကိုသင်္ကေတ K လို့သတ်မှတ်ပါတယ်
ခေဟာလက်တင်ဘာသာစကားကယ်လီယန်ကခေကိုယူပြီးတော့သင်္ကေတသတ်မှတ်ထားတာဖြစ်ပါတယ်။ကယ်လီယန်ဟာပိုတက်ဆီယမ်ကိုပဲဆိုလိုတာဖြစ်ပါတယ်။ဒါကြောင့်အတန်အမှတ်စဉ်19ရှိတဲ့ပိုတက်ဆီယမ်ကိုသင်္ကေတကေလို့သတ်မှတ်ပါတယ်။ဒီတစ်ခါမှာလဲ dressing နဲ့သူတို့ရဲ့သင်္ကေတတွေကိုပို့ပြီးတော့မှတ်မိသွားဖို့ဆရာမက dressing 3ခုထုတ်ပြထားပါတယ်။သားတို့သမီးတို့ကသူတို့ရဲ့သင်္ကေတတွေကိုပြောပြရမှာဖြစ်ပါတယ်ပထမဆုံး first spread first spread ရဲ့ dressing သင်္ကေတဟာဘာဖြစ်ပါသလဲနောက်ထပ် sodium sodium ရဲ့ dressing သင်္ကေတကရောဘာဖြစ်ပါသလဲဒီလိုပဲ calorie ရဲ့ dressing သင်္ကေတကရောဘာဖြစ်ပါသလဲတွေ့ပါတယ်เนาะသားတို့သမီးတို့ဖြေကြည့်ပေးပါကဲသားတို့သမီးတို့ဖြေခဲ့တဲ့အဖြေနဲ့ပြန်ပြီးတော့တိုက်ကြည့်မယ်နော် First breath သူ့ကိုကိုးစားပြုတဲ့သင်္ကေတကတော့ B ဖြစ်ပါတယ် Sodium ကိုကိုးစားပြုတဲ့သင်္ကေတကတော့ Na ဖြစ်ပြီးတော့ Chlorine ကိုကိုးစားပြုတဲ့သင်္ကေတက Cl ဖြစ်ပါတယ်အရှိကအတိုင်းပဲဒီမှာလဲ Dressing အမည်တွေသင်္ကေတနဲ့အတက်အမှတ်စဉ်တွေကိုတွေ့ပြီးတော့အမှတ်မိဖို့ဆရာမကလုပ်ငန်းလေးတစ်ခုပေးထားပါဗျ။ပေးထားသော dressing အမည်များကိုသင်္ကေတများအတန်အမှတ်စဉ်များနဲ့ရှင်းတွဲပေးရမှာဖြစ်ပါတယ်။ဆရာမကနမူနာတစ်ခုဖြည့်ပေးထားပါဗျ။ dressing အမည် magnesium သင်္ကေတ Mg ဖြစ်ပြီးတော့အတန်အမှတ်စဉ်ကတော့စနစ်ဖြစ်ပါတယ်။နောက်ထပ်ဒါတို့သမီးတို့က silicon chlorine calcium စတဲ့ dressing တွေကိုဖြည့်ပေးရမှာဖြစ်ပါတယ်။အလဲကျစရာမှာတွားကြည့်ပြီးတော့အလွယ်တကူဖြည့်လို့ရနိုင်ပါတယ်။ကဲသင်ငယ်စာကိုလည်းလေ့လာပြီးသွားတာဖြစ်တဲ့အတွက်ပုံစံအတိုင်းပဲသားတို့သမီးတို့ရဲ့နားလည်မှုနဲ့မှတ်မိနိုင်မှုကိုဆရာမကမိန့်ခွန်းလေးတွေနဲ့စစ်ပါမယ်။နံပါတ်1 helium ရဲ့ dressing သင်္ကေတမှာ H, HE, HG, HF ဖြစ်သည်လွယ်ပါတယ်နော်ဒါဟာတော်တော်လေးလွယ်ပါတယ်သားတို့သမီးတို့ဖြေနိုင်မယ်ထင်ပါတယ်နံပါတ်2 Nitrogen E dressing သင်္ကေတမှာ Na, Ne, N, Ni ဖြစ်သည်မှန်တဲ့တစ်ခုကိုသားတို့သမီးတို့ရွေးပြရမှာဖြစ်ပါတယ်နံပါတ်3 Carbon E အတန်အမှတ်စဉ်မှာ4ငါချခွန်ဖြစ်သည်ဒါလည်းမှန်ကန်တဲ့အဖြေကိုရွေးပြရမှာဖြစ်ပါတယ်နံပါတ်၄ calcium dressing သင်္ကေတမှာ Cu Ca Co Cr ဖြစ်သည်နံပါတ်၅ aluminum dressing သင်္ကေတမှာ Au Ar Al As ဖြစ်သည်နံပါတ်၆ဆာဖိုင်အတန်အမှတ်စဉ်မှာ15 16 18ဖြစ်သည်မှန်ကန်တဲ့အဖြေတွေကိုသားတို့သမီးတို့ကရွေးထည့်ပေးရမှာဖြစ်ပါတယ်သားတို့သမီးတို့ရောက်မယ်ထင်ပါတယ်နော်ကဲအခန်းလေးရဲ့သင်ငယ်စာအပိုင်းတစ်ခုလည်းပြီးသွားပြီဖြစ်ပါတယ်သင်ငယ်စာကိုဗီယူတဆိုင်လေ့လာပေးခဲ့တဲ့အတွက်သားတို့သမီးတို့ကိုဆရာမကအထူးကျေးဇူးတင်ပါတယ်အခန်းလေးရဲ့နောက်ထပ်သင်ငန်းစာတွေမှာသားတို့သမီးတို့နဲ့ပြန်လည်ဆုံတွေ့ပါအောင်မယ်